ရန်ကုန်မြို့တော်စီမင်းသားယာရွေးကောက်ပွဲကိုအိမ်အောင်စုစည်ရင်ရှိသူမှသာမဲပေးခွင့်ရရှိမယ်ဆိုတာကမဲပေးသူတွေအနေနဲ့မဲပေးပိုင်ခွင့်ပုံမှန်ဆုံးရှုံးသွားမှာဖြစ်တယ်လို့ရန်ကုန်မြို့တော်စီမင်းသားယာရွေးကော်မတီအဆင့်ဆင့်ရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးအောင်ခိုင်ကပြောပါတယ်။အခုသူတို့ဘာပြဿနာတက်လာလဲဆိုတော့ဟုတ်လားဒီအခုအရဟိုသကောင်ချင်းသကောင်ချင်းပုံပေါ်နေတဲ့ကုလန်666 6ကိစ္စကုလန်666 6ကိစ္စတွေကိုအဲ့ဒါရှိတဲ့လူပဲမဲပေးရမယ်ဆိုလို့ရှိရင်ဟုတ်လားဒီဟာဟိုမလို့ခက်ခဲရှိနေတယ်အဲ့ဟာတော်တော်လေးခက်ခဲရှိဟုတ်လားရန်ကုန်တိုင်းတိုင်းလုံးမှာကုလန်666 6ရှိပြီးတော့နေထိုင်တဲ့ပုဂ္ဂိုလ်ကဟုတ်ပေါ့ဒိုင်းမှုရဲ့အနေထားရဒါကကြံမင်းပြောမှာဟုတ်ပေါ့ငါဘုံပုံရင်တဘုံတော့ကကုလန်666 6မရှိမရှိပဲနဲ့ဒီတိုင်းဓာန်လေးရဲ့ပုံတချို့လည်းပဲဟလာဟိုဒီမှာကအလုပ်လုပ်ရတယ်အဲသူကကောင်းချင်းနေတာကနကောင်းချင်းလို့ခေါ်တယ်ကုလန်666 6ကသူ့ရဲ့လက်ရှိနေထိုင်နေတဲ့လူနေတာရှိတယ်အဲအဲ့ဒီလူမျိုးစားဆိုလို့ရှိရင်အဲ့ကုန်းတော်တော်တော်ဘောမှာမူတည်ပြီးတော့မဲပေးရမယ်ဆိုရင်လူတိုင်းကမဲပေးလို့ဆိုရင်ဆုံးဆုံးသွားတယ်ဆုံးဆုံးသွားတယ်ပေါ့ရှိလက်ရှိရန်ကုန်မြို့တော်စီမင်းသားယာကော်မတီဝင်အစဉ်အဆက်ရွေးကောက်ပွဲဤဥပဒေမှာရန်ကုန်မြို့မှာအနည်းဆုံးတစ်နှစ်နေထိုင်ပြီးအသက်18နှစ်ပြည့်ပြီးသူတိုင်းမဲပေးခွင့်ရရှိမှာဖြစ်ပါတယ်။ဤဥပဒေကိုပြင်ဆင်တဲ့ဥပဒေကိုပြဋ္ဌာန်းမယ်ဆိုပါကရန်ကုန်မြို့မှာပုံစံ66မြင်းဆောင်6အိမ်အောင်စုစည်ရင်ရှိသူတွေသာမဲပေးပိုင်ခွင့်ရှိမှာဖြစ်ပါတယ်။တကယ်ဒီမှာနေထိုင်နေအခုလက်ရှိလုပ်ထားတဲ့ဟာဟုတ်ကဲ့ပေါ့ဒီဤဥပဒေပေါ့ဒီကောက်ပွဲဤဥပဒေကဘာဘာဟိုကဖြစ်ထားလဲဆိုတော့ဒီမှာတစ်နှစ်နေထိုင်စင်ကြဒါဆက်ရှင်နေလည်းပြည်မယ်တကယ်လည်းမိခါဘူးကဖြစ်မယ်ဆိုလို့ရှိရင်ဒီနေ့တစ်ချက်လည်းစတဲ့ပေါ့နော်ဒါဆိုရင်ရတယ်ဘောဖြစ်တယ်ဒါပို့ပြီးတော့ဟိုကကြူးမှုစီကြတယ်ခုနကပုံစံ6တက်6နဲ့တင်းလိုက်လို့ရှိရင်အဲ့လူကြီးကခုနကမရှိရဘူးလုံးဝမပြီးဘူးလို့ရတာဒါပြင်နောက်ခုရှိတာဒီမှာဥမာပေါ့ရန်ကုန်တိုင်းမှာဥမာဒီမှာရန်ကင်းပေါ့ရန်ကင်းမြို့နယ်မှာပုံစံ6ရှိနေတော်လဲပဲသူကဒီမှာမနေလို့တခြားမိဘတို့လို့ဘာလို့လဲအဲ့မသွားနေမှာသူချင်းဒီပုံစံ6666ကိုကျွန်တော်တို့ကတည်ကြယူပြီးတော့နာမည်ချင်းထည့်လိုက်တော့သူကလူတကယ်နေတာမိဘအဲ့တော့သူကမဲပေးခွင့်ဒီမှာသူ့ကိုပြောတယ်အဲ့တော့6666ကိုအခြေခံပြီးတော့လုပ်ရဲဆိုရဲဟာအဲ့ဒါဖြစ်နေဟာဒီဒီမိုစီမီလာရဆိုတဲ့လေမဲပေးတဲ့ကိုဆုံးဆုံးသွားနိုင်တယ်သူများတယ်နော်အဲ့ဒါငါတို့ဒီနေ့တော့ကျွန်တော်ရည်စင်တာရရတယ်ရန်ကုန်မြို့တော်စီမင်းသားရေးကော်မတီအစစ်စစ်ရွေးကောက်တင်မြှောက်ခြင်းဆိုင်ရာဤဥပဒေပြင်ဆင်ချက်ကိုဖေဖော်ဝါရီလ9ရက်နေ့ကပြုလုပ်တဲ့ဒုတိယအကြိမ်ရန်ကုန်တိုင်းဒေသကြီးလွှတ်တော်အထမပုံမှန်အစည်းအဝေးတတရနေ့မှာရန်ကုန်တိုင်းဒေသကြီးလွှတ်တော်ဥပဒေချမ်းကော်မတီဥက္ကဋ္ဌဖြစ်တဲ့တာဝန်မျိုးနဲ့မဲဆန္ဒနဲ့အမှတ်နှစ်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးသိမ်းမြင့်ကတင်သွင်းခဲ့တာဖြစ်ပါတယ်။အဲ့ဒီပြင်ဆင်ချက်ဥပဒေမှာယာယီအိမ်အောင်စုစည်ရင်ဒါမှမဟုတ်ယာယီအိမ်အောင်စုစည်ရင်နဲ့နေထိုင်သူများမြို့တော်နယ်နိမိတ်အတွင်းတနည်းအခြေချနေထိုင်ပြီးရက်ကွက်ထောက်ခံချက်ရှိသူများမဲပေးပိုင်ခွင့်ရှိတော်မှာမဟုတ်ပဲတက်ဆိုင်ရာမဲဆန္ဒနယ်မြေအတွင်းအိမ်အောင်စုလူဦးရေစီးရင်ပုံစံ66မြင်းဆောင်6နဲ့နေထိုင်သူသာမဲပေးပိုင်ခွင့်အစားထိုးထည့်သွင်းသွားမှာဖြစ်ပါတယ်ဒီပြင်ဆင်ချက်ဥပဒေကိုတော့ရန်ကုန်တိုင်းလွှတ်တော်မှတင်ထားဆဲဖြစ်ပါတယ်